Education Channel. Education Channel.Practicing and evaluation. ပထမဆုံးတီချဲလို့လောရမှာက practicing INTB ဝင်เนาะ pride p ကိုရောက်လာပြီ practicing မှာတီချဲတို့အရင်ဆုံး support material တွေကို check လောက်ရပါမယ်ဆောစောကတီချဲတို့ chapter 6ဝင်နေတဲ့အချိန်ကျမတို့နောက်မှာ support material check လုပ်ထားတယ်တီချဲတို့လည်းအဲ့လိုလုပ်ထားပါဒုတိယတစ်ဆင့်က give the necessary instruction လိုအပ်တဲ့ instruction ပေးရမှာဖြစ်ပါတယ် doing the activityဘာလို့အရင်ပြောရမှာပေါ့နော်ရမ်းပြီးတော့သူ့ကိုလှောက်ခိုင်းရင်ခလေးတွေလှုပ်တတ်မှာမဟုတ်ဘူးအဲ့တော့အသေးချာလေး instruction ပေးပေးပါနောက်တစ်ခါ let the student perform the activity ခလေးတွေကိုယ်တိုင်လှုပ်ပါစေခလေးတွေအလွယ်လွယ်အချော့ချော့ဖြစ်နေမယ်ဖြစ်ပါစေလှောက်ခိုင်းမှာတစ်ခါလေကြာရင်ကိုယ်စိတ်မရှိဘူးလေစိတ်မရှိဘဲနဲ့ကဲငါလှုပ်ပြမယ်ကြည့်ဒီလိုပဲလှုပ်လိုက်တာလေရှိနိုင်ပါတယ်တတ်နိုင်သရွေကလေးပေါ့နော်ကိုယ်တိုင်လှုပ်ပါစေနောက်ပြီးတော့supervise the student while doing the activity သူတို့ activity လုပ်နေတော့မှလည်းကြည့်ပေးပါခလေးဆိုတာဟိုဆက်စုတယ်ဟိုတွန်းတာတိုက်တာဒီလိုပဲမနော်ဖြစ်မှာဆိုလို့ကြည့်နေပေးပါလို့အဲ့တော့ activity 1 activity 1မှာ to estimate the composition of air in the surrounding ကျမတို့ပတ်ပတ်လည်မှာရှိနေတယ်ကျမတို့ပတ်ဝန်းကျင်မှာရှိနေတယ် air ရဲ့ composition ကျမတို့ estimate ခန့်မှန်းတယ်ဆောစောကကျမတို့ပြောခဲ့ပြီ oxygen က21ရာခိုင်နှုန်း nitrogen က88ရာခိုင်နှုန်းဒီလိုတော့စာထဲမှာတင်လိုက်ပြီတကယ်တမ်းကအောက်ဆီဂျင်က21ရာခိုင်နှုန်းရှိသလားကျမတို့ခန့်မှန်းကြည့်ရအောင်နော်အဲ့တော့အရင်ဆုံးလိုအပ်တဲ့ဟာတွေကအရင်လွယ်ကူပါရဲ့ထမင်းစားပကံများရှိရင်ရပါပြီနော်ထမင်းစားပကံများတစ်ချက်ရှိရင်ရတယ်ပကံလုံးရှိပဲရပါတယ်နောက်တစ်ခါဖျောင်းနိုင်ဖျောင်းနိုင်တစ်တိုင်းမြေကြီးတစ်ခုရှိရင်ရပါတယ်နောက်တစ်ခါ measuring cylinder gas jar အဲ့ဒါမှမရှိဘူးဘာနဲ့လုပ်မလဲကျမတစ်ခါဆန်းတယ်ကျမတို့ဒါ trial စဉ်းစားပြီးသားပါပါလေ overdin bu alot phan plin bo au cha lai de tet ba de na a lo myo phan khwe phi phi phan bu phi phi bo a lo myo le ya ba de a lo instruction a phin ba lo wa mle so yin song place a candle in the plate o wa pa kan nya de ma candle le thon pi lo ait the o containing some water ye chho the ba pi lo and the light and then thon na light the candle phyaung nai mi hni lai ba pi lo shi yin gas ko jama lo fill with air so la a ye ji de အဲ့အဲ့ပြည့်နေတဲ့ဟိုပါပေါ့ဂက်စချာအဲ့ဒီဂက်စချာကိုဆိုပေါက်လိုက်ပါအဲ့ပြည့်နေတဲ့ဂက်စချာဆိုတာဟိုဒီတိုင်းထားထားပေါ့သူတခုခုသုံးထားရင်ကျမတို့အောက်ဆီဂျင်ပိုက်ကုန်သွားရင်အဲမရှိမရဘူးအဲ့တော့သူ့ဘာသူတိုင်းထားထားတဲ့ဂက်စချာလို့ကျမတို့ယူပြီးတော့ invert ဆောက်ထိုးပေါ့နော်လှုပ်လိုက်ပါပြီး observe ဒီချက်တော့ပြီး activity ရှိလေးတွေဝေးပါမယ်အဲ့ဒီမှာတွေ့ရှိချက်ဘာတွေ့တယ်လဲရေးပါတွေ့ရှိချက်ရေးပါဗမာလိုပြောရင်ပြောအခုဆိုလဲကျမတို့ပြောဗမာလိုပြောလဲရတယ်အင်္ဂလိပ်လိုရေးလဲရတယ်တွေးရှိချက်ကလေးတွေရေးနိုင်အောင်ကျမတို့ကူညီပေးပါမယ်เนาะပြီးတော့အဲ့တွေးရှိချက်တိုင်းတွေးရှိချက်တိုင်းရဲ့ညာဘက်မှာ observation ဆိုတဲ့အကွက်လေးကျမလုပ်ပေးထားတယ်အဲ့ဒီမှာ sorry discussion ဆိုတဲ့အကွက်လေးလုပ်ပေးထားတယ်ဒီလိုတွေ့တယ်ဒါကြောင့်လို့ထင်တယ်ဒီလိုတွေ့တယ်ဒါကြောင့်လို့ထင်တယ်မတော်ပါအင်္ဂလိပ်လိုရေးနိုင်လဲတိုက်ရိုက်ရေးဒါမှမဟုတ်ဒီလိုလေးတော့ရေးချင်တယ်ဒီချက်ရဲ့ဘယ်လိုရေးမလဲရှင်းလင်းလွယ်ကူစွာပေါ့เนาะကျမတို့ကူညီပေးပါမယ်ဒါ activity 1မှာ activity 2အထိတောက်လျှောက်ပြောလိုက်တော့မယ်နော် activity 2အဲ့ဒီမှာကျတော့ကျမတို့ဟို internet က online နဲ့စာရှာတာပါအဲ့ဒီမှာကျမတို့အုပ်စု2စုခွဲပါမယ်အုပ်စု2စုက group A နဲ့ group B အဲ့တော့ကျမဒီလိုလုပ်ချင်တယ် group A ကိုဒီ row ကတီချယ်တွေကနောက်ကိုလှည့်လိုက်ရင်ဒါ the group ဖြစ်သွားပြီနော်ဒီတတိယ row ကတီချယ်တွေကနောက်လှည့်ရင် the group ဖြစ်သွားပြီဒီမှာလဲဒုတိယ row ကဆရာတို့ကနောက်လှည့်ရင် the groupဒီရှိရတီချဲ2ယောက်ကဒီနားလေးကိုလာပြီးတော့ထိုင်ပေးလိုက်ပါသူတို့နဲ့မျက်နှာချင်းဆိုင်ဆို the group အဲ့ဒါဆိုဒါ group အကြီးကြီးတွေစုစုပေါင်းကျွန်မ5 group ရှိပါတယ်အဲ့ဒီ group ထဲမှာကျွန်မတို့ group A နဲ့ group B ပြန်ပြီးတော့ခွဲမယ်ဒါတီချဲတို့ရဲ့
ဟိုဆန္ဒအတိုင်းကိုပါကိုခွဲလိုက်ပါเนาะအဲငါတို့6ယောက်ရှိတယ်ဟေးဒီသုံးနင်တို့သုံးယောက်ကတော့ A တာဝန်ယူငါတို့သုံးယောက်ကတော့ B ပေါ့အဲဒီလိုမျိုးခွဲလိုက်ပါဆိုတော့အဲသိပါပြီเนาะအပြင်သွားကြရမလို့ဒီမှာနေမယ်ပြီးသွားအောင်ပါအဲ့တော့ AB ခွဲမယ် group A ကဘာကိုရှာမလဲဆိုရင် the name of air polluted လေရဲ့လေထဲမှာရှိအညစ်အကြေးတွေပေါ့နောက်မှာဆက်လိုက်မိကုန်းဝေးတို့ပါလို့ပေါ့အဲ့လိုမျိုးအညစ်အကြေးတွေကိုတကယ်ကရှာပါgroup b ကကြတော့အဲ့ဒီ a ပေါ်မှာမူတည်ပါတယ်သူတို့ရှာတဲ့ air pollutants ဒီ indoor လားအခန်းထဲမှာပေါ့အဆောက်အုံထဲမှာဖြစ်တဲ့ pollutants လား outdoor လားပေါ့အပြင်မှာဖြစ်တဲ့ဟာလားအဲ့ဒါကိုသူတို့ကနောက်ကနေ indoor သို့မဟုတ် outdoor ဒီလိုရေးပြရမှာဖြစ်ပါတယ်အဲ့တော့ group a နဲ့ group b က related ရှိနေတယ်တင်းတဲ့လုံလို့မရဘူးဒီ group ထဲမှာပဲနှစ်ဦးပါเนาะအဲ့တော့ဒါပြီးရင်ကျွန်မတင်ချိန်ကသင်ချိန်ပြီးတော့ကျွန်တော်တို့ activity လုပ်တဲ့အချိန်ရောက်ပြီဖြစ်တဲ့အတွက်ကြောင့် activity စပါမယ်။မစခင်လေးမှာအထောက်အကူဖြစ်အောင်ကျွန်တော်တို့ဒီ activity လေးနဲ့ပတ်သက်တဲ့ video လေးတစ်ချက်ကြည့်ပေးပါ။ဆရာတို့ဆရာမတို့ကိုဟိုဟာပြန်ရောက်ရင်ပြနိုင်လဲပြမပြနိုင်လဲဟိုအခုဒီတိုင်းကလည်းတန်းပြောလဲရပါတယ်နော်။ဒါကတော့ teacher တို့ဆရာတို့ဆရာမတို့ကပြန်ပြီးတော့ train ပေးရမယ်လူတွေဖြစ်တဲ့အတွက်ကြောင့်ကျွန်မပို့ပြီးခိုင်မာသွားအောင်လုပ်ပေးရပါမယ်။ teacher တို့ဒီဘက်ကလေးကြွားလိုက်ပါနော်။ဟိုပြီးတော့ကြွားရမယ်ကြွား။ဟိုပဲကြည့်ရအောင်။အဲဒီလေးဘွဲ့ဒီဓာတ်တစ်ဖွဲ့ဟိုဒီတစ်ဖွဲ့ဒီညာတစ်ဖွဲ့ဓာတ်တစ်ဖွဲ့ငါးဘွဲ့ပဲလေဒီနှစ်တော့အော်လေးဘွဲ့ပဲဟုတ်တယ်လေးဘွဲ့ဟုတ်တယ်အတန်နည်းနည်းလေးငြိမ်ပြီဟုတ်စပီကာမရှိဘူးအကိုကြီးဟိုဝါဖြုတ်ပေးမရမရတော့ပိတ်ချတယ်ကြားတယ်ไอ้หลอกပါပဲခဏကလေးပဲအဒီကဲဟိုဟာဖြစ်ရင်တကယ်တမ်းလွတ်တိလောက်တဲ့ခါမှာအရန်လွယ်ကူပြီးတော့ဟိုအချိန်နဲ့ကြံ့ကြံ့ကိုအားနေတာပြတာပါလိမ့်မယ်နော်မှန်ကြည့်ဥမာအမြင်ကဟောပါ5ပေါင်းခါလာအဲ5ပေါင်းတော့5ပေါင်းတော့5ပေါင်းတော့လေရှိပါသေးလေရှိအောင်တခြားလို့ရေးလေးလေထက်လေရှိမှဒီကိုသွားမမှုန့်နဲ့မှုန့်ရင်သွားကာဗွန်ဒိုင်အောက်ဆိုက်တွေဝင်တယ်ဒီတိုင်းပဲလေဟုတ်တယ်တဝက်ကလည်းမရှိဘူးဆိုတော့တဝက်ကလည်းမရှိဘူးအဲ့တော့တချို့သော session တွေမှာတော့ review ကဒီလိုပြောရင်းပြင်နေပဲပြီးွားတယ်။ဒါပေမဲ့ဆရာတို့ကျတော့ဒီ activity ဒီဘယ်လိုခေါ်မလဲ။သူကစာမေးပွဲမေးခွန်းမဟုတ်ဘူး။ကလေးတွေကိုသင်ကြားတဲ့အခါမှာကလေးတွေနားလည်မှုပေါ့နော်။သူတို့ဘယ်လောက်ထိနားလည်တယ်လဲ။သူတို့ဟိုဒီ activity ကဘယ်လောက်ထိ support သူတို့ရဲ့နားလည်နိုင်စွာကို support ဘယ်လောက်အတိုင်းထားပြီးလုပ်နိုင်တယ်လဲ။ဒါမျိုးကျွန်တော်တို့ကလောက်တာဖြစ်တဲ့အတွက်ကြောင့်သူတို့ evaluation ပြန်လုပ်ပေးပါ
assess ပြန်လုပ်ပေးပါเนาะတို့ရဲ့ဖြေထားတဲ့ဓာတ်လေးတွေကိုပြန်ကြည့်ပြီးတော့ جماعه တို့ဟို assess ပြန်လုပ်ပေးရပါတယ်။ဘာဆိုတော့အခုဆို teacher တွေဆိုရင်ဒါတိုင်းနေပြည်နယ်အသီးသီးကနေလက်ရွေးစင်ဒေါင်းဆောင်မီတွေရွေးလွှတ်လိုက်တာပဲလေ။ဘာဆိုတော့ဒီလူတွေကပြန်တင်ရမှာအဲ့ဒါဘယ်လိုခေါ်မလဲဖြည့်ရက်မှန်ပဲเนาะကိုဟိုကဘလို့ပဲအနေထားဖြစ်ဖြစ်ဒါတကယ်အဖြစ်မှန်အဲ့ဒါပဲလက်ရွေးစင်တိုင်းနေပြည်နယ်တွေရဲ့လက်ရွေးစင်၃ယောက်၃ယောက်၃ယောက်ဒေါင်းဆောင်မီတွေပဲအဲ့ဒီအတွက်ဒီလိုလူတွေဖြည့်ရအောင်မှာအယူအဆအမျိုးမျိုးပေါ့နော်မှန်ကြပါလေဒါပေမဲ့အယူအဆအမျိုးမျိုးမှာကျမနည်းနည်းလေး evaluate ပြန်ပြီးတော့လုပ်ချင်တယ် conclusion လေးနည်းနည်းပြန်ဆွဲပေးချင်တယ်အဲ့ဒါမှသွား IDPR ရဲ့ပုံစံအဲ့ဒီတိုင်းဝင်သွားပြီဆရာတို့ဆရာမတို့စာတင်လေအဲ့ဒီပုံစံလေးလုပ်ပေးပါတို့ activity တွေလုပ်ခိုင်းတယ်ဒီတိုင်းလွတ်မထားပါနဲ့လုပ်ပြီးတာနဲ့တို့ရဲ့ထင်မြင်ချက်ယူဆချက်အမျိုးမျိုးရှိတယ်လေနော်အမျိုးမျိုးရှိတော့ပြန်ပြီးတော့ကြည့်ပေးပါအဲ့ခါကျတော့ကျမတို့က observation discussion ဒီလိုမှတချို့က3ချက် observation မှာ3ချက်တွေ့တယ်တချို့ကကျတော့ observation မှာအဲ3ချက်4ချက်ပေါ့နော်တွေ့တယ်တချို့ကကျတော့တစ်ချက်ပဲအဲ့နှစ်ချက်တွေ့တယ်တချို့ကကျတော့တစ်ချက်ပဲတွေ့တယ်ဆိုတော့အဲ့လိုမျိုးမှာအကွာဝါးပြီတစ်ဖွဲနဲ့တစ်ဖွဲရလေသူတို့ရဲ့အမြင်လေးတွေကကွာဝါးပြီအဲ့တော့ observation ဆိုတာဒီကျမတို့က reaction စဖြစ်တာကနေကျမတို့ရဲ့ observation ကစတယ်အခုဒီမှာဆိုရင်ပကံများရဲ့ကိုကျမတို့ဖျောင်းနိုင်စိုက်တယ်ရေထည့်တယ်ဒါ preparation level ပဲ reaction မဖြစ်သေးဘူးကျမတို့ရဲ့ observation ကဘယ်မှာစမလဲဆိုတော့မင်းညီပြီးတော့အုပ်လိုက်တဲ့အချိန်မှာနော်အုပ်လိုက်တဲ့အချိန်မှာကျမတို့ရဲ့ observation ကစပြီးအသက်ဝင်ပြီဆိုတော့အဲ့ဒီမှာပြောင်းလဲသွားမှုလေးတွေကိုကျမတို့အကုန်ရေးရမှာအကုန်ဆိုတော့တီချာတို့ဒီလိုဆရာမတို့ဒီလိုအုပ်လိုက်ပြီးအချိန်မှာဘာတွေ့စစချင်းဘာတွေ့လဲအဲမိမငိမ့်နေဘူးလောင်နေသေးတယ်နော်အဲရေလည်းမတက်သေးဘူးမိလောင်နေလို့ပဲရှိသေးတယ်နော်မိလောင်တာလေးကိုကျမတို့မြင်နေရသေးတယ်လေအဲ့ဒါကျမတို့ရဲ့ observation အဲ့ဒီကစတာလေအဲ့အသေးစိတ်ကလေးကနေသွားတယ်အဲ့လိုဆိုရင်ကမီးလောင်နေပြီဆိုတာကျမတို့ရဲ့ပထမဆုံး observation စောင့်ကြည့်နေသေးချာငြိမ့်သွားတယ်ဘက်ဆိုငြိမ့်သွားတယ်အဲ့ဒါဒီဒုတိယဖြစ်စဉ်မီးလောင်နေတဲ့ပထမဖြစ်စဉ်အုပ်ပြီးတဲ့နောက်ပေါ့နော်မီးလောင်နေတဲ့ပထမဖြစ်စဉ်ဒုတိယဖြစ်စဉ်မီးငြိမ့်သွားတယ်တတိယဖြစ်စဉ်ရေလည်းပဲတက်လာတယ်အဲ့တော့ observation ကောင်းတဲ့လူဒီ၃ချက်စလုံးမိတယ်အော်နည်းနည်းလေးသတိလွတ်တဲ့လူကကြတော့နှစ်ချက်ပဲမိတယ်တစ်ချက်ပဲမိတယ်ဒီလိုကွာသွားနိုင်တယ်ဟို၃ချက်လုံးမိတာကတော့အကောင်းဆုံးပေါ့နော်အဲ့လိုမျိုး၃ချက်ခုတ်ပြီး observation ကျမတို့၃ချက်ဖြစ်ပြီအဲ့ဒီ၃ချက်နဲ့တူညီတဲ့ညီတူတဲ့ discussion ကျမတို့မှာရှိရတယ်အမြဲတမ်းနော် chemistry ကchemistry ပဲဖြစ်ပါဖြစ်ပေါ့လောကဟာဘာဖြစ်တယ်ဆိုရင်ဘာကြောင့်ဘာဖြစ်တယ်ဘာကြောင့်အဲ့ဒါကလေးတွေအတွက် critical thinking ကိုကျမတို့ပြောထောင်နေတာအဲ့ skill ကိုဒီလိုမှအသားကျသွားပြီဆိုအဲ့လိုကလေးမျိုးကဘာပဲဖြစ်ဖြစ် critical thinking နဲ့ပဲသွားတော့မှာအဲ့တော့ကဲဟုတ်ပြီမီးလောင်လားဆက်စကြီးကျမတို့ပထမဆုံး observation ကို discuss ဝင်ရအောင်မီးလောင်နေတယ်ပေါ့ဘာဖြစ်လို့လဲအဲ့ထဲမှာကျမတို့ကဟိုဘာဖြစ်လို့လဲဆိုတာဖြစ်နိုင်ခြေတွေများပြီမြဲကျမတို့ကလေအကြောင်းလေလာနေတာဟုတ်နော်လေရဲ့ဖွဲ့စည်းပုံကလေလာနေတာဆိုအဲ့ထဲမှာအဲဟုတ်တယ်အောက်ဆီဂျင်ပါလို့မီးလောင်ခြင်းကိုအားပေးတော့အောက်ဆီဂျင်တန်းငွေရှိလို့သူမီးလောင်နေလားဟုတ်ပြီဒါဆိုရင်ပထမတစ်ဆင့်ပြီးသွားပြီဒီထဲမှာအောက်ဆီဂျင်ရှိတယ်ဒုတိယတစ်ဆင့်ငြိမ်းသွားပြီဘာဖြစ်သွားလဲအောက်ဆီဂျင်ကုန်သွားပြီအောက်ဆီဂျင် used ဖြစ်သွားပြီတုံးပလိုက် used အဲတုံးပလိုက်ပြီပေါ့နော်အောက်ဆီဂျင်ယူဆက်ဖြစ်သွားပြီဒါဒီ extinguish ဖြစ်ရခြင်းရဲ့အကြောင်းရင်း extinguish ဖြစ်တဲ့သူဒီအောက်ဆီဂျင်ကုန်သွားတယ်ဒါပဲပေါ့ကျမတို့ပြောနိုင်တာဒါပဲကျန်တာတော့သူ့ဘက်ကိုရှင့်နေမှာပဲလေငကိုလေးကလည်းရှိမယ်အဲ့မီးမလောင်ငင်ကလည်းရှိမယ်တခြား nitrogen တို့အာဂွန်တို့ဘာလို့ဒီမီးမလောင်ငင်ကလည်းရှိမယ်မီးလောင်ပြီးလည်းရှိမယ်သူတို့ကထူးခြားစွာပြောင်းလဲသွားမှုမရှိဘူးပြောင်းလဲသွားတာဒီအောက်ဆီဂျင်ပဲအဲ့အတွက်ကြောင့်မလို့ကျမတို့ကမီးမလောင်ငင်မှာမီးလောင်နေတဲ့အောက်ဆီဂျင်ရှိလို့မီးငြိမ်းသွားတယ်အောက်ဆီဂျင်မရှိတော့လို့ဟောအဲ့ဒါလည်းပြီးတော့ကျမတို့ရဲ့တတိယတွေ့ရှိချက်ကရေလေပဲမြင့်လာမြင့်လာတာဒီအောက်ဆီဂျင်နဲ့ဆက်ဆက်ပြီးတော့ပဲတွေ့ရအောင်ဘာဖြစ်သွားလို့လဲအောက်ဆီဂျင်ဟုတ်တယ်အောက်ဆီဂျင်ရဲ့နေရာကိုရေတွေကဝင်လာလို့ဆိုတော့အဲ့ဒီမှာနောက်ဆုံးအဆင့်မှာရေတွေကဝင်လာလို့ okay အဲ့ဒီအထီးက observation နဲ့ discussion ပြီးပြီအဲ့နောက်ပြီးတော့ကျမတို့ကဆက်ပြီးတော့ imaging ဆက်လုပ်မယ်ဆက်ပြီးတော့ thinking ဆက်သွားမယ်ဘာကြောင့်ရေဟာအဲ့လောက်ပဲတက်တာဘာလို့အများကြီးမတက်လဲဘာလို့နည်းနည်းလေးတက်တယ်လဲအောက်ဆီဂျင်ရဟုတ်တယ်လေထဲမှာရှိနေတဲ့အောက်ဆီဂျင်နေရာကိုပဲသူကအစာတွင်းတာလေအောက်ဆီဂျင်ရှိတဲ့လောက်ပဲသူတက်မှာပေါ့နော်အောက်ဆီဂျင်မရှိရင်မတက်ဘူးအဲ့ခါကျတော့တီချာတို့ရဲ့နောက်တွေ့ရှိချက်ပို့ပြီးတော့ထူးချွန်တဲ့သူတွေပေါ့နော်နောက်ရှိတွေ့ရှိချက်တစ်ချက်ကကျတော့ရေးလဲပဲအမြင့်
စဒုထမြောက်တွေးရှိချက်ဖြစ်သွားပြီဒါပေမဲ့အင်းပေါ့စဒုထမြောက်တွေးရှိချက်ဆိုမဲ့တကယ်တမ်းပြောင်းလဲတာသုံးချက်အဲ့ပေါ်မှာစင့်ပွားတွေးတာအဲ့လိုလူကပို့တော်ွားပြန်တာပေါ့နော်ပို့တော်ွားပြန်တာပေါ့အဲ့တော့အဲ့ဒီမှာတက်သွားတယ်ရေလေပဲ high အမြင့်အမြင့်ကတိုင်းလိုက်တယ်ဘယ်လောက်လောက်ရှိတယ်အဲဟုတ်တယ်21 22 20 round about အဲ့လောက်ပေါ့နော်ဟို nearly 1/5 ပေါ့ငါဘုံမုံတပုံလောက်ရှိတယ်ဒါဆိုရင်ကျမတို့ရဲ့သရုပ်ထမြောက်တွေ့ရှိချက်တည်ရေလေပဲမြင့်တက်မှုဟာသတိထားလိုက်တဲ့အခါမှာငါးဘုံဘုံတဘုံဒါဆိုရင်သူ့ရဲ့အောက်ဆီဂျင်ကိုယူဆက်လုပ်လို့အောက်ဆီဂျင်နေရာဝင်နေဆိုတဲ့အသည့်ကလေးတွေမှာရှိပြီရှိပြီဆိုရင်တကယ်တမ်းလေထဲမှာရှိတဲ့အောက်ဆီဂျင်ရဲ့ပေါင်ကွန်ပိုဇေးရှင်းကဘယ်လောက်ဖြစ်သွားလဲ 21% or 20% or 22% round about ပေါ့နော်အဲ့လိုဖြစ်တယ်ဆိုရင်အဲ့ဒီတွေ့ရှိချက်၃ခုစင်ပွားတွေးခေါ်ချက်တစ်ခုဒီဘက်က၄ခု perfectအဲ့လိုအဖြေမျိုးဖြေနိုင်တဲ့ခလေးကအရန်တော်ပါလေနော်အဲအဲ့လိုမျိုးဒီဆရာတို့ဆရာမတို့က evaluation လုပ်ပေးပါကဲနောက်တစ်ခါ activity 2 evaluate ကျမတို့ဆက်လုပ်မယ် evaluate လုပ်တော့ activity 2ကတော့ဟိုကောင်းကြပါလေအကုန်လုံးပေါ့နော်ဟိုပြည့်စုံပါလေဖြေတာလဲ indoor outdoor လဲမှန်ပါလေဒါပေမဲ့ဆရာတို့ဆရာမတို့ကိုကျမကအချိန်ကလည်းနည်းနည်းလေးပြေဝါပြေဝါပြီဖြစ်တဲ့အတွက်ကြောင့်နှုတ်ဆက်တော့မေးချင်သေးတာဥပမာမေးလို့ရရယ်နော်မေးလို့ရတဲ့မေးခွန်းလေးတွေပြောပြမယ်နော်သူကဥပမာတီရှာတို့က CO2 ပေါ့ဟဲ့နောက်တစ်ခါ CO2 ကတော့လူတိုင်းသိမှာမကလိုရင်းကလိုရင်းကို pollutants က Cl2 တဲ့သူရဲ့သူ့ကိုဘယ်မှာတွေ့လဲဆိုတော့အပြင်မှာတဲ့ outdoor pollutants အဲ့ဒါဆိုရင်ဘယ်လိုနေရာမျိုးမှာတွေ့လဲပြောနိုင်နော်ကလိုရင်းသူရဲ့ air pollutants နာမည်ကိုကလိုရင်းလို့ဖြေထားတယ်သူက indoor လား outdoor လားမေးတယ် outdoor လို့ဖြေတယ်အဲ့အဲ့ဒါဒီ outdoor ဘယ်လိုနေရာမျိုးမှာတွေ့ရှိပါသလဲလို့ရေခဲတစ်တာကအေးပေါ့လေအဲ့ဒါလည်းပြောရတယ်ဟုတ်တယ်စစကြားလိုက်တယ်ပိုးသက်စေးအဲ့လိုမျိုးတွေနော်အဲ့လိုမျိုးတွေကထွက်တယ်ဒါဒီစင်ပွားတွေးရမှာပေါ့စင်ပွားတွေးတဲ့တွေးစင်လေးရေတန်းဆက်ရုံနေမှာလဲသူ့ရဲ့ရေကူးကန်တို့ဘာလို့ဒါမျိုးမှာလဲတွေးနိုင်နေပေါ့နော်အများဆုံးတွေးနိုင်တယ်ပေါ့ဒါဆိုအော်တိုအော်တိုတော့ဖြေတယ်မှန်တယ်အော်တိုလည်းမမားပါဘူးမှန်ပါတယ်သို့တော့ဟိုဘလို့နေရလဲပေါ့ဒါလေးကနည်းနည်းလေးပို့တော်တဲ့ခလေးကပို့တွေးမှာပဲနော်အဲ့လိုမျိုးသွားမယ်ဒါဆိုရင်သူ့ရဲ့ပြန်ပြီးတော့တီချဲတို့ကနောက်ဆုံးစာမွေးတွေဘာတွေမှာအင်ဒိုပေါ်လူတက်နေကြောင်းဆွေးနွေးပါတို့အော်တိုပေါ်လူတက်နေကြောင်းဆွေးနွေးပါဆိုဒီခလေးကြီးမမေ့တော့ဘူးစာမမေ့တော့ဘူးပုံမှန်ချက်တွေ့ရကျဆိုခလုတ်တက်လိုက်ရင်မေ့မှာအခုလိုမျိုးအခန်းတွင်းမှာပဲအခုကျမမေးတယ်လို့ပေါ့နော်ဥပမာကဲတခုထပ်မေးဦးမယ် H2S တဲ့ဒီ group ကပဲမေးတယ်လို့ဖြစ်နေ H2S H2S ကို indoor outdoor လို့ဖြေထားတယ် outdoor indoor ရောဘယ်နာလေးမှာတွေ့နိုင်လဲအဲ့ပေါ်လေအခန်းထဲမှာဟိုနော်တကားရဲ့အတွင်းမှာဆိုတော့အဲ indoor ဆိုတော့ဟုတ်တယ်စစောကတော့ကျမဆရာကြီးနဲ့ဆွေးနွေးသေးတယ်ဟုတ်တယ်ဟိုရေပုတ်ရေမြောင်းပုတ်တို့ပါလို့ပေါ့နော်အဲ့လိုမျိုးတွေမှာတွေ့ထိုင်ပါတယ်တဲ့ဆရာကြီးကပြောပြတယ်ဆိုတော့ကဲအဲ့လိုမျိုးလေးတွေပေါ့အဲ့တော့ဒီလို activity နှစ်ခုကိုလှုပ်ချင်းအားဖြင့်ကျမတို့ကတင်တာအဲအကြောင်းကိုတင်ပြီးွားပြီရိုးရိုးတန်းတန်းစာပိုင်းနဲ့ရှင်းပြီးခလေးတွေဒီစာပိုင်းကြက်ကြဆိုတော့တင်ပုံတင်နည်းထက်အခုလိုမျိုးပုံလေးတွေကနေသူတို့ကိုဟိုပြန်ပြီးတော့ပြန်ပြောခိုင်းမယ်နောက်ပြီးတော့ဒီလို activity လေးနေဆိုရင် oxygen ကြီးလေထဲမှာ 21% ပါတယ်ဆိုတာတို့မေ့ဘူးမမေ့တော့ဘူးပေါ့နော်အဲအဲ့လိုမျိုးဒီလို outdoor indoor လေးတွေရှာခိုင်းလိုက်ခြင်းအားဖြင့် outdoor indoor ရှာခိုင်းမယ်ပြီးတော့စင့်ပွားတွေးခိုင်းမယ်ဆက်ဆိုကြမှာဆိုတော့အဲ့လိုလေးတွေးခိုင်းလိုက်ခြင်းအားဖြင့်ဒီ air အခန်းကိုခလေးတွေကပိုင်ပိုင်နိုင်နိုင်ရွာပြီးတော့ဆရာတို့ဆရာမတို့ရဲ့သင်ကြားမှုကရာနှုန်းမြင့်ကြီးပါအောင်မြင်မယ်လို့မျှော်လင့်ရတယ်နော်အဲ့တော့အဲ့တိုင်းလေးဝင်အောင်သင်ပေးကြပါလို့ကျေးဇူးတင်ပါတယ်နော်Education Channel